အားလုံးပဲမင်္ဂလာပါ MNBB တက်အန်တော့လေး Facebook page နဲ့ YouTube channel လေးတို့မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီဗီဒီယိုမှာကျွန်တော်မျှဝေပေးသွင်းခြင်းနဲ့အကြောင်းအရာလေးပါဆိုရင်တော့ Facebook မှာကိုကအခြားတငယ်ချင်းတယောက်ကိုအကောက်အပ်လိုက်တဲ့အခါမှာတစ်ဖက်လူကကိုကိုအကောက်အဖြစ်လက်မခံခဲ့လို့ရှိရင်တော့ပြန်ပြီးတော့ cancel လုပ်တဲ့နည်းလေးကိုကျွန်တော်မျှဝေပေးပါပါမယ်ဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ကြရအောင်အရင်ဆုံးအနေနဲ့မိတ်ဆွေရဲ့ Facebook ထဲကိုအရင်ဝင်လိုက်ပါ Facebook ထဲကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာလူပုံစံလေးနေဟာလေးရှိပါတယ်အထက်ကိုထပ်ဝင်လိုက်ပါဒီလိုရောက်လာပြီဆိုလို့ရှိရင်တော့ဒီမှာ Friend Request ဆိုတဲ့ဟာလေးရှိပါတယ်အမှ CO ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါCEO ဆိုတဲ့ဟာလေးကိုနှိပ်ပြီးသွားလို့ရှင်တော့ကျွန်တော်တို့ဒီဘယ်တော့မှအဆက်30နဲ့ဟာလေးရှိပါတယ်အဲ့ဒါလေးတွေကိုတစ်ချက်ထည့်နေလိုက်ပါနှိပ်ပြီးသွားလို့ရှင်တော့ဒီမှာ view set request ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးတွေကိုတစ်ချက်ထပ်ဝင်လိုက်ပါဒီလိုဆိုလို့ရှင်တော့ဒီဟာတွေဆိုလို့ရှင်တော့မိတ်ဆွေအကောက်အပ်ထားတဲ့လူတွေပဲဖြစ်ပါတယ်မိတ်ဆွေကမိတ်ဆွေအကောက်ကိုလက်မခံခဲ့လို့ရှင်တော့ပြန်ပြီးတော့ cancel လုပ်လို့ရပါတယ်မိတ်ဆွေကြိုက်တဲ့ Facebook account ကို cancel လုပ်လိုက်ပါဒီနေ့နဲ့မိတ်ဆွေကကြားသူကိုယ့်ရဲ့တငယ်ချင်းဖြစ်ဖြစ်အတီးတယောက်ကိုတွားအပ်လို့လက်မခံခဲ့လို့ရှိရင်တော့ပြန်ပြီးတော့ cancel လုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့တယောက်ရှိတဲ့တိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်လာမယ့်ဗီဒီယိုဒီမှာလည်းမိတ်ဆွေတို့အတွက်အကျိုးရှိတဲ့ဗီဒီယိုလေးတွေကိုမျှဝေပေးပေါင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ Facebook page နဲ့ YouTube channel လေးကို like and subscribe လေးနှိပ်သွားပေးဖို့တောင်းဆိုလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ